ီနေ့မှာတော့အနားမှာအချစ်တွေနဲ့ဝိုင်းဝိုင်းလဲနေခဲ့ပြီမေအချစ်ရဲ့အတိတ်နဲ့ကိုမသိခဲ့တဲ့ကောင်းလေးတယောက်သူ့ရဲ့ဘဝလေးကိုကောင်းမလေးတယောက်ကဝင်ရောက်လာခဲ့ချိန်မှာတော့အချစ်ဟာလိုက်တန်းပြည့်တန်းကစားသလိုဖြစ်လာခဲ့ရပုံတွေကိုလွမ်းဆိုကြည့်နူးဝဲရရိုက်ကူးတင်ဆက်ထားတဲ့အချစ်စကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Recap Out Channel ကိုကြည့်ရှုအားပေးကြတဲ့ပြည်သားအားလုံးမင်္ဂလာပါ။အိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recap Out Channel နဲ့နိုင်ငံတကာစကားအစုံကိုတင်ဆက်ပေးသွားမယ် Recap Out IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာ။ဇလန်လေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်။ဇလန်လေးစတင်ခဲ့မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါသေး။ Nikki ဆိုတဲ့ကောင်းမလေးတယောက်အိမ်အောင်ပြုရမယ့်အရွယ်ရောက်လာခဲ့ပြီမေ။လူကြီးတွေကချိန်ပေးတယ်သူတို့သားလောက်မှန်သမျှကိုသဘောမတွေ့တာကြောင့်အားလုံးကိုညင်းဆို့ခဲ့ပါတယ်။ဒီနေ့မှာတော့နီကီယာကတ်တုန်းကထိုင်ကြည့်နေတော့ဦးလေးဖြစ်သူရာမေ့ရှ်ကအိမ်အောင်မပြူသေးတဲ့ကိစ္စနဲ့နီကီကိုစူပူနေခဲ့ပါတယ်။နီကီကတော့ကတ်တုန်းကချိမပြတ်ဖြစ်နေခဲ့တာမို့ရာမေ့ရှ်ကတီဗီကိုလှမ်းပိတ်ခဲ့ကနီကီလည်းရာမေ့ရှ်ကိုခေါ်က"သူမရွေးချယ်မယ်"အိမ်အောင်ဘက်ကယူသားပြီး"သူမကိုအရာအားလုံးထက်ပိုချဲ့ရမယ်။တခြားမိန်းကလေးတွေကိုမကြည့်ရဘူး။သူမလိုချင်တာယာမလိုယောက်ျားမျိုးဆိုပြီးနားလည်အောင်ပြောပြလိုက်တာမို့"ရာမေ့ရှ်တို့လည်းနီကီရဲ့သဘောထားကိုနားလည်သွားခဲ့ကြပါတယ်။အဲဒီအချိန်နီကီရဲ့တငယ်ချင်းလင်ဒါရောက်လာပြီးနီကီကိုအပြင်သွားဖို့လာခေါ်ရင်းထွက်သွားခဲ့ကြပါတယ်။ကားမောင်းလာရင်လမ်းမှာကောင်းမလေးတစ်ယောက်ကိုမတော်တဆတိုက်မိသွားခဲ့တာမို့နီကီတို့လည်းအပြေးလွှားစဉ်ကြည့်ပြီးတောင်းပန်ခဲ့ပေမယ့်ကားတိုက်ခံရတဲ့ကောင်းမလေးကတော့နီကီတို့ကိုဂယုမဆိုင်ပဲအတင်းကုန်ထားကဆိုင်းဘုတ်တစ်ခုနဲ့အတူကျောင်းဘက်ကိုပြေးသွားခဲ့ပါတယ်။နီကီတို့လည်းကြောင်တောင်ဖြစ်နေတော့ကျောင်းရှိမှာတော့ကောင်းမလေးတွေကဆန္ဒတွေဖော်ထုတ်နေကြရင်ဗီကီမှာအပြစ်မရှိကြကျောင်းအကြီးကိုနှုတ်ထွက်စေဖို့အော်ဟစ်ဆန္ဒပြနေခဲ့ကြပါတယ်။နီကီတို့လည်းလူအုပ်ကြားတဲ့ကိုရောက်သွားရင်မီးကြည့်လိုက်ချိန်မှာတော့ကောင်းမလေးတွေကဗီကီအတွက်ကျောင်းအုပ်ကိုဆန္ဒပြနေတာဆိုပြီးပြောပြနေခင်သူမကဗီကီရဲ့ရီးစားပါလို့ပြောဆိုလိုက်တော့ကျန်တဲ့ကောင်းမလေးတွေကပါဗီကီရဲ့ရီးစားဆိုပြီးအချင်းချင်းရုံးရင်းဆန်ကပ်ဖြစ်ကကျောင်းသူတွေအားလုံးကရန်ဖြစ်နေခဲ့ကြပါတယ်။နောက်တော့ကျောင်းသူတယောက်ကနီကီတို့ကိုဗီကီရဲ့အကြောင်းတွေကိုပြောပြလိုက်ခနာကကိစ္စကဗီကီဟာကျောင်းအုပ်ကြီးရဲ့သမီးမာဂရက်နဲ့အခန်းထဲစာတူလုံနေတာကိုကျောင်းအုပ်ကြီးကလက်ဘူးလက်ချက်ပြီးသွားတာမို့ဗီကီကိုကျောင်းထုတ်လိုက်လို့ဆန္ဒပြနေကြောင်းပြောပြလိုက်ပါတယ်။ဒီနေ့မှာဗီကီကမာနာကြီးပြီးစီကန်တင်းချက်လုံးနဲ့ပရာရှန်တီဆိုတဲ့မျိုးသမီးစီမသူ့အပြစ်မရှိကြောင်းဖြည့်ရှင်းချက်ပေးရမှာဖြစ်ပြီးသူမကတက္ကသိုလ်ရဲ့ကောင်စီဝင်ချုပ်တယောက်လည်းဖြစ်တာမို့ဗီကီတို့ကောင်မလေးတွေအားလုံးကစိတ်ပူပန်နေခဲ့ကြပါတယ်။ဗီကီတယောက်ကျောင်းထဲကိုနှင်းစီပန်းတွင်းနဲ့ဝင်လာပြီးမျိုးသမီးနှစ်ယောက်ကိုတွေ့တော့စိတ်လောက်ပါမစ်လို့ခေါ်လိုက်ပရာရှန်တီရဲ့ရုံးခန်းကိုပြေးလိုက်ကအမျိုးသမီးတယောက်ကိုနှင်းစီပန်တပွင့်ကိုပေးအပ်လိုက်ပါတယ်။ရုံးခန်းထဲကိုရောက်တော့ပရာရှန်တီကဗီကီနဲ့မာဂရက်ရဲ့အကြောင်းတွေကိုမေးလိုက်တဲ့အခါဗီကီကမာဂရက်ရဲ့စိတ်ဖိစီးတာတွေပြပြဖို့သူကကူညီပေးခဲ့တာဖြစ်ကြောင်းပြောပြခဲ့ရင်အိညာကအဖြစ်ပြက်တွေကိုရှင်းပြလိုက်ပါတယ်။တကယ်တော့ဗီကီနဲ့မာဂရက်တို့စာအထူးထူလုပ်နေတော့မာဂရက်ကဗီကီကိုအထားတွေပေးပြီးဗီကီစီကိုအတင်းကပ်လာခဲ့တာမို့ဗီကီကလည်းသူမရဲ့စိတ်ဖိစီးမှုတွေပြပြသွားအောင်မာဂရက်ရဲ့သဘောကိုလိုက်လျောပေးခဲ့တာပါဒါပေမဲ့မာဂရက်ရဲ့မိခင်ကအခန်းထဲကိုရုတ်တရက်ဝင်ရောက်လာခဲ့တာမို့ကျွန်တော်တို့ဘာမှဖြစ်ခဲ့ပါဘူးဆိုပြီးပရာရှန်တီကိုပြောပြလိုက်ပါတယ်။ဗီကီလည်းပရာရှန်တီရဲ့လက်ကိုကင်ပြီးအကူအညီတောင်းလိုက်တော့ပရာရှန်တီတယောက်ဗီကီရဲ့အချီတွေအောက်မှာလဲပြိုသွားခဲ့ပြီးဗီကီကိုသူမရဲ့အနမ်းတွေနဲ့တိမ်သွင်းလိုက်တဲ့အချိန်သူမရဲ့ရုံးခန်းထဲကဗီကီအပြစ်လုကင်းကြောင်စာရွက်လေးတစ်ရွက်ကလည်းဆန္ဒပြနေကြတဲ့မိန်းကလေးတွေရဲ့ရှေ့ကိုကျလာခဲ့ပါတော့လေ။ဗီကီကတော့သူသဘောချသမျှအလှပကြီးတွေတယောက်မှမလွတ်သွားအောင်တင်းသွင်းတတ်တယ်အချင်းစိုးလေးနဲ့တူအမြဲတွဲပါနေတယ်ဗျ။ကောင်မလေးရှုပ်တတ်တယ်ဗီကီရဲ့အချောင်းတွေဟာဟိုးလေးတကြော်ကြော်မှုနီကီကတော့ဗီကီကိုကြည့်မရခဲ့ပါဘူး။နီကီတရားဟိုက်ဒရာဘတ်မှာရှိတဲ့ဖခင်စီကိုပြန်တဲ့အချိန်လေးစိတ်မှာဗီကီနဲ့တိုက်မိပြီးနှစ်ယောက်သားပထမဆုံးအချီချင်းစုံသွားခဲ့ပြီမဲ့ဗီကီရဲ့အချောင်းကိုကြားထားမြင်ထားမှုတွေနီကီကတော့ဗီကီကိုအဖက်မလုပ်ဘဲထွက်သွားခဲ့ပါတယ်။ဗီကီကတော့ထုံးစံတိုင်းနီကီကိုလိုက်ရောကနှုတ်ဆက်နေခဲ့တော့နီကီကတော့သူမရဲ့နောက်ကိုဆက်မလိုက်လာဖို့ပြောဆိုလိုက်ပါတယ်။ဒီလိုနဲ့လီယင်ဘော်ကိုရောက်တော့ဗီကီရဲ့ထိုင်ကုန်ဘေးမှာကြာသွားခဲ့တဲ့နီကီတယောက်စိတ်ရှုပ်ရှုပ်နဲ့ပဲဝင်ထိုင်လိုက်ရပါတယ်။ဗီကီလည်းနီကီကိုစကားမရှိစကားရှာပြောဆိုနေတော့နီကီကဒီမှာဗီကီရှင်ဘလောက်စူးစမ်းစူးစမ်းရှင့်ကိုကျွန်မမကြိုက်ဘူး။ဘာလို့လဲဆိုတော့ရှင့်ရဲ့အကြောင်းတွေကိုကျွန်မကအကုန်သိနေလို့ပဲဆိုပြီးပြောဆိုလိုက်တော့ဗီကီကโอเคကျေးဇူးပဲဆိုပြီးပြန်ဖြေလိုက်တာမို့နီကီလည်းအံ့ဩပြီးဘာအတွက်လဲလို့ပြန်ပြီးလိုက်ပါတယ်။ဗီကီကလည်းမင်းရဲ့ဆုံးဖြတ်ချက်ကိုစောစောလေးကြားလိုက်ရလို့လေမဟုတ်ရင်လင်းရင်ပေါ်မှာနင့်ကိုပဲအာယုံဆိုင်ရင်အချိန်ကကုန်တော့မှာအခုတော့တခြားတယောက်တွင်အချိန်ရပြီလို့ပြောလိုက်တဲ့အချိန်မှာပဲဘေးထိုင်ကုန်ကိုရောက်လာခဲ့တဲ့ကောင်မလေးဘက်ကိုမြှားဦးလှည့်သွားခဲ့တာမို့နီကီတယောက်ဗီကီကိုကြည့်ကပူပြီးစိတ်ပြက်နေခဲ့ပါတယ်
ညာဘက်ရောက်တော့နီကီတယောက်အပေါ်ပါသွားဖို့အိမ်သာရှိကိုရကလကနောက်ွယ်မှာချီချီနူးနေကြတယ်ဗစ်ကီရဲ့ခုံမေးကကောင်မလေးကိုတွင်းနီကီတယောက်အံ့ဩသွားခဲ့ပါတယ်လေးစိတ်ကိုရောက်တော့ဗစ်ကီရဲ့ဖခင်ကတားဖြစ်သူကိုလှန်ခေါ်လိုက်အတူပါလာခဲ့တယ်ရောက်ဖကီရှောကိုပါနှုတ်ဆက်နေတဲ့အချိန်ကီရှောကအခုညီမလေးမင်းရဲ့လေးရင်နဲ့အတူတူပဲလို့ပြောနေနီကီထွက်လာတာကိုတွေ့တော့ကီရှောကလှမ်းခေါ်လိုက်ပါတော့တယ်ဗစ်ကီလည်းကီရှောရဲ့ညီမကနီကီမန်းတိသွားတော့မျက်နှာပူပြီးသူလည်းမသိချင်အောင်စောင့်နေခဲ့ပါတယ်လူကြီးတွေကလည်းဗစ်ကီနဲ့နီကီကိုမိတ်ဆက်ပေးလိုက်ပြီးတဲ့အချိန်လေးရင်ဘေးခုံကကောင်မလေးကဗစ်ကီကိုအပြေးလာနိုင်ရင်နှုတ်ဆက်သွားခဲ့တာမို့ဗစ်ကီလည်းလမ်းပြီးဖခင်ကိုအချောင်းတစ်ခုကိုပြကလိန်ပြောလိုက်ပါတယ်အဲ့အချိန်ဗစ်ကီရဲ့ချစ်ဆုံးတဲ့ငယ်ချင်းချစ်တီးကကားနဲ့ပွတ်တိုင်ပြီးလဲချသွားခဲ့တာမို့ဗစ်ကီကိုအော်ခေါ်ရင်းမင်းလိန်လိုက်တာမလားလို့မေးလိုက်ချိန်မှာတော့နီကီကရှင်ဘလို့တိတာလဲဆိုပြီးချစ်တီးကိုမေးလိုက်ပါတယ်ချစ်တီးလေသူလိန်ပြောရင်ငါကတခုမဟုတ်တခုထိခိုက်တံရရတယ်ငါတို့နှစ်ယောက်ရဲ့ခြားကတဘာဝဆက်သွယ်မှုတခုပဲလေလို့ပြောဆိုလိုက်တော့ဗီကီတရားချစ်တီးကိုအတင်းဆွဲခေါ်သွားခဲ့ပါတယ်နောက်နေ့မနက်မှာတော့ဗီကီတရားသူ့ဦးလေးရှိပါကိုသွားနှုတ်ဆိုင်ပညာနဲ့ဂုံကိုမှတ်တဲ့ရှိပါကဗီကီကိုနှစ်နှစ်တက်ရမယ့်အကြောင်းကိုကြားလို့လေးနှစ်လောက်တက်ပြီးမှမာစတာဘွဲ့ရခဲ့တယ်ဟုတ်လားဆိုပြီးတပြစ်တောက်ပြောနေသူ့ရဲ့သားဗီနိုနဲ့နှိုင်းရှင်ပြီးဆုံးမနေခဲ့ပါတယ်အဲ့ဒီအချိန်ဗီကီရဲ့ဖခင်ကဗီကီကိုလှမ်းခေါ်လိုက်ပြီးကီရှောရိုဘက်ကိုလက်ဆောင်ပေးရမှာမို့နီကီနဲ့အတူဈေးသွားဝယ်ဖို့လွတ်နေခဲ့ပါတယ်။နီကီရဲ့အိမ်ဘက်ကလည်းဗီကီနဲ့အတူဈေးဝယ်ဖို့ကိစ္စပြောတော့နီကီတရားဗီကီနဲ့မသွားချင်ကြောင်းပြောဆိုနေတဲ့အချိန်ဗီကီကရောက်ရှိလာခဲ့ပါတယ်။နီကီရဲ့ဖခင်လည်းဗီကီကိုအဲ့ခံနေတော့နီကီရဲ့မိခင်ဖြစ်သူကကော်ဖီဖြော်လာပေးခဲ့တာမို့သူမရဲ့ဖခင်လည်းကော်ဖီခွက်ကိုယူလိုက်ကဇနီးဖြစ်သူမသိခင်ပါပဲကော်ဖီတွေကိုပန်းအိုးထဲကိုလောင်းထည့်လိုက်ဗီကီကိုပြောင်းပြလိုက်ပါတယ်။ခဏနေတော့ဗီကီနဲ့နီကီတို့ဈေးဝယ်ထွက်ကြရင်ဗီကီကလီယန်ဘော်ကကိစ္စတွေအတွက်တောင်းပန်လိုက်ရင်နီကီရဲ့သဘောတိုင်ညှိနှိုင်းလိုက်ပါတော့လေနီကီကလည်းညနေ6နာရီအိမ်ကိုအရောက်လို့ပြောရင်နှစ်ယောက်သားဈေးဝယ်ထွက်သွားခဲ့ကြပါတယ်ဈေးရောက်တော့နီကီရဲ့ကိုကီရှော့ကသူ့ရဲ့ဇနီးလောင်းလေးကိုစောင်းနေနှစ်ယောက်တူထွက်ခွာသွားခဲ့ကြတာမို့နီကီတို့လည်းလက်ဆောင်ပစ္စည်းတွေကိုကိုဘာသာကိုသွားဝယ်လိုက်ကြပါတယ်စာရီဆိုင်ကိုရောက်တော့နီကီတယောက်ပိတ်ဆဝယ်ဖို့ထိုင်ဆောင်ကခေါ်နေခဲ့ကြပြီမယ်ဝန်ထမ်းတွေကအလုပ်ရှုပ်ပြီးအဖက်မလုပ်ခဲ့ကြတာမို့အခက်တွေ့နေတဲ့အချိန်မှာပဲဗီကီကထကလှမ်းခေါ်လိုက်တော့ချက်ချင်းပဲအထယ်တွေနဲ့ဝန်ထမ်းကောင်မလေးတွေကရောက်ရှိလာခဲ့ကြပါတယ်။နီကီကတော့ဗီကီရဲ့စမ်းပွဲမှုကိုပါဆက်အဟောင်းသားဖြစ်နေခဲ့ပါတယ်။နီကီကတော့မိန်းကလေးတိုင်းကဒီလိုတော့မဟုတ်ဘူးလို့စကားဆားလိုက်။သူတို့တတ်မှတ်ထားတဲ့အချစ်အချောင်းတွေကိုတယောက်နဲ့တယောက်ပြောပြရင်ဆွေးနွေးနေခဲ့ကြပါတယ်။ဒီလိုစကားပြောပြောနဲ့ညစာစားကြတဲ့အချိန်နီကီကသူမရှာပွေနေတဲ့ခင်မောင်းလောင်းကအရှင်ယာမလို့ယောက်ျားမျိုးလို့ပြောပြလိုက်တော့ဗီကီကမပြောနိုင်ဘူးလေတွေ့ရင်တွေ့မှာပေါ့။မနေ့ကတော့မင်းကငါနဲ့အပြစ်မထွက်ချင်ပေမဲ့ထွက်ခဲ့ရတယ်။ဒါပေမဲ့စကားပြောပြောနဲ့ပဲနေ့လယ်စာအတူစားတယ်။မင်းပြောတဲ့အတိုင်းညနေ6နာရီအိမ်ပြန်မရောက်ပဲအခုည10နာရီတောင်ထိုးနေပြီ။ဒါတွေကတမင်တသက်လုံနေတာမဟုတ်ပဲသူ့လိုလိုဖြစ်သွားခဲ့တာတွေ။တကယ်တော့ဘဝကအစီအစဉ်တိုင်းဖြစ်နေတာမဟုတ်ဘူးလို့ပြောဆိုလိုက်တော့နီကီတရားဗီကီပြောတာတွေကိုစဉ်းစားသွားခဲ့ပါတယ်။နောက်တနေ့မှာတော့ဗီကီတရားရောင်းမဖြစ်သူဥမာတို့အိမ်ကိုသွားကလက်ဆောင်တွေကိုသွားပေးခဲ့ပါတယ်။ဥမာရဲ့မိခင်ကဗီနိုဒီနေ့ပြန်လာမယ်လို့ပြောလိုက်တဲ့အချိန်ဗီကီကလန်တချာနဲ့အိမ်ပေါ်ကနေပြေးစင်းဗီနိုလာမယ်မှန်းသိရင်အိမ်မှာနေပါမလားလို့ပြောဆိုကအပြင်ထွက်တော့မယ်အချိန်မှာပဲဗီနိုတို့ကကအိမ်ထဲကိုဝင်လာခဲ့တာမို့ဗီကီတရားစိတ်တွေညစ်နေခဲ့ပါတယ်ခဏနေတော့ချစ်တီကဗီကီစီကိုလာခဲ့ရင်ဗီနိုကိုတွေ့တော့ဗီကီနဲ့ချစ်တီတို့နှစ်ယောက်သာတရေတွေ့ရတယ်လို့လမ်းပြန်နေခဲ့ကြတဲ့အချိန်ဗီနိုကဆရာကြီးပုံစံနဲ့ဗီကီကိုမာစတာပြီးရင်ဘာတတ်မှလဲလို့မေးလိုက်တော့ဗီကီကမင်္ဂလာဆောင်ပြီးရင်ဖခင်ဖြစ်သူရဲ့ရုံးကိုသွားရောက်လုံးလုံးမဲ့ကြောင်းပြောဆိုလိုက်တော့ဗီနိုနဲ့ရှိပါကထင်သေးတဲ့အကြည့်တွေနဲ့ကြည်လိုက်ကဗီကီကိုနှိမ်ချပြောဆိုနေခဲ့ကြပါတယ်။အဲ့ဒီချိန်ဗီနိုရဲ့မိခင်ကရှီပါတို့ကိုမနှိမ့်မြို့တဲ့မျက်နှာမူယာနဲ့လှမ်းကြည့်။ဗီကီအဲ့မှာဘာလုပ်နေတာလဲ။အပြင်မှာလှုပ်ရှားတွေတပုန်ကြီးလို့လှမ်းပြောလိုက်တော့ဗီကီတရား"သူ့စိတ်ကိုနားလေတဲ့အတော်ဖြစ်သူကိုပြုံးပြီးလှမ်းကြည့်နေခဲ့ပါတယ်။ဗီကီကအပြင်မှာတယောက်တည်းအတွေးတွေလွန်နေတဲ့အချိန်နီကီကရောက်လာပြီးအားမငယ်ပဲကြိုးစားဖို့ပြောတော့ဗီကီက"သူ့ဖခင်ရဲ့ကုမ္ပဏီကိုဥဆောင်မှာဆိုတဲ့အဖြစ်ကြောင့်"နီကီက"နင်ကသူ့ချေရနင်းအောင်နင်မအဖေနဲ့တူတာဘာများရှိလို့လဲဆိုပြီးမေးလိုက်ပါလေဗီကီကငါအဖေကငါကိုလမ်းလျှောက်တက်အောင်တင်ပေးခဲ့တာသူ့ချေရနင်းမိတာမှားလားအခုသူကငါခွန်အားဖြစ်ပေမဲ့ဒီနေ့ကျရင်တော့အဖေရဲ့ခွန်အားကငါဖြစ်ရမယ်လို့ပြန်ပြောလိုက်ပါလေဖခင်เจ้าမှာနီကီကဗီကီကိုလှမ်းကြည့်နေတော့ဗီကီတရားကောင်မလေးတရားနောက်ကိုလိုက်နေတာကိုတွေ့တဲ့အချိန်ရောင်းမဖြစ်သူကဗီကီကရီစားရှုပ်ပေးမယ်လူရင်မွန်လေးပါလို့ပြောပြလိုက်တော့နီကီတရားစဉ်းစားသွားခဲ့ပြန်ပါလေဗီကီလည်းသူ့ရဲ့ရီစားအောင်ဇုံတွဲနဲ့တွေ့တော့နှုတ်ဆက်လိုက်နီကီနဲ့အတူပြန်လာခဲ့ပါတယ်။နီကီတရားဗီကီနဲ့အနေရင်းနီးလာရင်ဗီကီကိုစပြီးစိတ်ဝင်စားလာကစကားလမ်းကြောင်းတွေခင်းနေခဲ့ပါတယ်။
Vicky ga ro ta song tiao ga tu ko ta bi ngo yin tu pye mho bu da ba me tu chao ngo de so yin no nga pye be pye twa bi ai lo a ma myo ko ba ro ma ma lou bu lo pyo so yin tu bwa ma le be dong ga ma ma ngo bu de chao ko pyo pya ni ga ba nao tiya ma Vicky ro eng ko Nikki yau la ro Vicky ga Vino ko yai ni da mo Vino ga nga phi ne tai pyo me so bi sait so ga thwat twa ga ba Vino out tha ko sin la bi tu phi ko o kho ni de chain lu su ga win la bi Vino ye pha kin Shiva ko plan kho lai ba Shiva ထွက်လာတဲ့အချိန် Reddy ဆိုတဲ့လူက Shiva ကိုရံမှုကသူ့ကိုပတ်စံပြန်ဆက်ဖို့အော်ကြီးဟစ်ကြပြောနေခဲ့ပါတယ်။ဒါကိုလှေကားထိပ်မှာ Vino ကရက်ကြည့်နေတဲ့အချိန် Vicky ကအောက်ကိုဆင်းလာခဲ့ပါတယ်။အဲ့ဒီအချိန် Vicky ရဲ့ဖခင်ကဝေတိုင်းပြဿနာကိုအေးအေးဆေးဆေးဖြေရှင်းဖို့ Reddy တို့ကိုပြောဆိုလိုက်ပါတယ်။ဒီလိုနဲ့ Shiva အကိုဖြစ်သူကိုသူ့ရဲ့အခက်အခဲတွေကိုပြောပြလိုက်တော့ Vicky ရဲ့ဖခင်ကအခုချိန်ကမင်္ဂလာပွဲရှိတာမို့လို့ပြောဆိုလိုက်တော့ Reddy ကသူ့ချောင်းနဲ့ Shiva ရဲ့လက်ကိုကမ်းပြီးချိန်လိုက်တာမို့အားလုံးကမျက်နာပြတ်သွားခဲ့ပါတယ်။ဒီလိုနဲ့ Shiva ကစာချုပ်မှာလက်မှတ်ထိုးပြီး၃လအတွင်းပြန်ဆက်ပါမယ်လို့ပြောဆိုလိုက်တော့ Reddy ကခမရရဲ့သားကိုပါလက်မှတ်ထိုးခိုင်းလို့ပြောဆိုလိုက်ပါတယ်။ Shiva လည်းသားဖြစ်သူကိုခေါ်ပြီးလက်မှတ်ထိုးခိုင်းတဲ့အချိန် Vino တယောက်တွေးပြီးမထိုးနိုင်ဘူးဖေ။အဖေမပေးနိုင်ရင်ဘယ်လိုလုပ်မလဲ။အဖေရဲ့အမားတို့သားကိုပါအကျိုးဆက်ခိုင်းတာမတရားဘူးလို့ပြောဆိုကထွက်ခွာသွားခဲ့တာကို Vino ရဲ့မိခင်ကမျက်ရည်တွေဝဲကဒေါသတွေနဲ့လှမ်းကြည့်နေခဲ့ပါတယ်။အဲ့ချင်း Vicky ရဲ့ဖခင်ကလက်မှတ်လှမ်းထိုးပေးလိုက်တော့ Reddy ကခမရသားကရောထိုးပေးပါမလားလို့မေးလိုက်တဲ့အချိန် Vicky ကချက်ချင်းပဲဖခင်ရဲ့အနားကိုရောက်လာပြီးလက်မှတ်ထိုးပေးလိုက်တာမို့ Shiva တရား Vicky ကိုအတွေးပေါင်းများစွာနဲ့လှမ်းကြည့်နေခဲ့ပါတယ် Reddy လည်းစာချုပ်ကိုကိုင်ပြီးထွက်လာက Shiva အကျွေးမဆက်ပါစေနဲ့လို့ဆူတောင်းတယ်အဲ့လိုသားဆိုဒီအိမ်ကိုသိမ်းလို့ရပြီဆိုပြီးပြောဆိုကထွက်လာခဲ့တဲ့အချိန် Vicky ကခြံထဲကနေကြားသွားခဲ့တာမို့ Reddy တို့ကိုပညာပေးဖို့လှုပ်ဆောင်ပါတော့တယ်Vicky တို့ကချန်တကားတော့ကိုယူတိုင်းမင်္ဂလာပွဲအတွက်စီစဉ်နေကဒေါသကြီးသလိုလှုပ်ဆောင်နေကြတာမို့ Reddy လည်းသူ့တပည့်တယောက်ကို Vicky စီကတော့သွားတောင်းကင်လိုက်ပါတယ် Vicky လည်းမင်္ဂလာပန်းတွေကိုတက်နှင်းလာတဲ့ Reddy ရဲ့တပည့်ကိုမြေကြီးတွေတုံခါသွားလာအောင်တစ်ချက်တည်းကျွေးလိုက်တာမို့အားလုံးကမျက်လုံးပြူသွားခဲ့ပါတယ် Reddy လည်းအကြောတင်းတင်းနဲ့ပဲသူ့လူတွေကိုတယောက်ပြီးတယောက်လှုပ်ပြီးတော့ယူခိုင်းလိုက်ပေးမယ်အားလုံးက Vicky ရဲ့လက်စာမိပြီး Island ဝေနေကြပါတော့တယ် Reddy လည်းတပည့်တွေခံနေရတာကိုကြည့်ပြီးကြောက်ကြောက်နဲ့ချိတ်ထားတဲ့တော့ကိုစွဲယူလိုက်တဲ့အချိန်မှာတော့အလားစင်ထားတဲ့အမိုးလေးကပြိုကျသွားခဲ့တာမို့ Reddy တရား Vicky ရဲ့ထောင်ချောက်ထဲကိုအကွက်ချကျဝင်သွားခဲ့ပါတယ် Vicky လည်းသူ့ရဲ့ဦးလေးကိုစော်ကားခဲ့တဲ့ Reddy ရဲ့လုံရက်တွေတား Reddy ရဲ့မျက်နှာကိုခြေထောက်နဲ့လှမ်းရရင်လှလှပပပညာပေးနေခဲ့ပါတယ် Vicky လည်း Reddy ရဲ့လက်ထဲကစာချုပ်ကိုလှမ်းယူပြီးတစစီစွဲဖြဲလိုက်သတိပေးလိုက်ကချန်တကားတော့ကိုဖွင့်ပေးပြီး Reddy တို့ကိုပြန်လွှတ်လိုက်ပါတော့တယ် Shiva ရဲ့စနီးကတော့မီးဖို့ကြောင့်မှာအသီးလီးနေတဲ့အချိန် Vicky နဲ့ Vino ရဲ့ရင်းဖြစ်နေတဲ့အတန်ကိုနားဆွင့်နေခဲ့ပါတယ်။ Vino က Vicky ကိုပြဿနာရှာရဲဆိုပြီးအပြစ်တင်နေတဲ့အချိန် Nikki ကပါလှမ်းကြည့်နေခဲ့ပါတယ်။ Vino တို့ကဖခင် Shiva ကိုအပြစ်တင်စကားတွေဒရက်ဆက်ပြောနေရင်သူ့ဘွားကဘယ်တော့မှအေဂျင့်လို့လဲ။ဆရာဝန်လည်းမဖြစ်ခဲ့သလိုအခုစီးပွားရေးလုပ်တော့လဲရှုံးနေ။အသုံးမချတဲ့အဖိုးကြီးဆိုပြီးပြောဆိုလိုက်တဲ့အချိန် Vicky က Vino ကိုခက်ပြင်းပြင်းလေးရိုက်ထည့်လိုက်ပါတယ်။ Vino လည်းငါအဖေကိုသွားတိုင်မယ်ဆိုပြီးစကားကိုရုတ်တရက်ရက်လိုက်တဲ့အချိန်Vicky က Vino ကိုမင်းငငယ်တုန်းကအဖျားတွေအရန်တက်တဲ့အချိန်မြို့မှာရှိတဲ့ဆရာဝန်တွေကမင်းကိုမရတော့ဘူးဆိုပြီးလက်လျှော့လိုက်ကြပေမယ့်ဆရာဝန်တယောက်ကတော့လက်မလျှော့ခဲ့ဘူး။သူကဒေါက်တာ Shiva Prasad ငါရဲ့ဦးလေးပဲ။သူ့ရဲ့အချိန်တွေကိုအကုန်ခံပြီးတော့နေရောညပါစောင့်ရှောက်ခဲ့တော့မင်းကပြန်ကောင်းလာခဲ့တယ်။တကယ်တော့မင်းကိုဖျားကကယ်ခဲ့တာပဲ။ဒါကိုများမင်းကအသုံးမချတဲ့အဖိုးကြီးလို့ပြောဆိုကြောင်းပြောလိုက်တဲ့အချိန်မှာတော့မိဘကြောင့်က Vino ရဲ့မိခင်ကမျက်ရည်တွေကျနေခဲ့ပါတယ်။Vicky ကထပ်ပြီးတော့အိနေကသူ့ဖျားမှာတိုင်နေခဲ့တယ်။မင်းအသက်ရှင်သူ့တိတ်ချရတဲ့အလုတ်ကနေထွက်ပါမယ်ဆိုပြီးပြောဆိုခဲ့တာတွေကမင်းအတွက်ပဲ။အခုမင်းအဖေဒုက္ခရောက်နေတော့မင်းကလက်မှတ်တောင်မထိုးပေးဘူးဆိုပြီးပြောဆိုလိုက်ချိန်မှာတော့ Vino လည်းနောင်တရရကငိုပြီးထထွက်သွားခဲ့ပါတယ်။ဒီလိုနဲ့နောက်ရမင်္ဂလာပွဲကိုရောက်တော့ Shiva တို့လင်မယားစကားပြောနေတာကို Vicky ကကြားသွားခဲ့ပါတယ်။ Shiva က Vino ပေါ်မှာမျောလင်းချက်ကြီးနဲ့အားကိုးခဲ့ပေမဲ့လေသားဖြစ်သူကသူ့ဘော်မယုံကြည်ခဲ့တာမို့ဝမ်းနည်းစွာငိုနေခဲ့ပါတယ်။ Vicky လည်း Vino နဲ့ Shiva တို့ကြားကဝမ်းနည်းမှုတွေကိုဖြေပြောက်ပေးလိုက်ကသားဖနှစ်ယောက်ကိုပြန်အဆင်ပြေအောင်ကူညီပေးခဲ့ပါတယ်။ Nikki ကတော့ Vicky ကိုမသိစိတ်ထဲကနေနေရာပေးလာခဲ့ပြီးကောင်မလေးတွေနဲ့လည်းတဝင်တူမိနေခဲ့ပါတယ်။မင်္ဂလာဆောင်ပြီးသွားတော့ Chitty က Vicky ကိုသူ့ရဲ့ကောင်မလေးနဲ့မိတ်ဆက်ပေးမယ်ဆိုပြီးခေါ်လိုက်တဲ့အချိန်မှာပဲကောင်မလေးက Vicky ကိုနှုတ်ဆက်လိုက်တာမို့ Chitty တရားVicky နဲ့ပတ်သက်ခဲ့မှုတဲ့ကောင်မလေးမှန်သိပြီးစိတ်တက်တွေကြာသွားခဲ့ပါတယ်။ Vicky လည်းတငယ်ချင်းစိတ်ပြေအောင်ရေခဲမုတ်တွေကိုတွားခေါ်ခဲ့တဲ့အချိန်
နီကီကဗစ်ကီရဲ့မကောင်းကြောင်းတွေကိုချစ်တီယာပြောနေခဲ့ပါတယ်။ချစ်တီကတော့ဗစ်ကီရဲ့ပြောစကားကိုနားမထောင်ခဲ့ပဲဗစ်ကီရဲ့စိတ်ရင်းကိုတေချာပြောပြနေခဲ့ပါတယ်။အဲဒီအချိန်မှာပဲဗစ်ကီတယောက်ရေခဲမှုလှဲနေတူရောက်ရှိလာခဲ့ပြီးချစ်တီကိုလာချော့ခဲ့ပါတယ်။နီကီကတော့ချစ်တီပြောတဲ့စကားတွေကြောင့်ဗစ်ကီပေါ်မှာပူပြီးတော့ညှိတွယ်လာခဲ့ပါတယ်။နောက်တစ်နေ့ညမှာတော့ဗစ်ကီတငယ်ချင်းရဲ့ကလပ်ဖွင့်ပွဲကိုနီကီတယောက်လိုက်လာပြီးကောင်းပါလေးတွေနဲ့တဝင်တူနေခဲ့ပါတယ်။ဗစ်ကီနာကဖြတ်သွားခဲ့တဲ့လူတစ်ယောက်ကပန်းစီလေးကြကြံခဲ့တော့ဗစ်ကီတရားကောက်ကင်ပြီးလိုက်ပေးမဲ့အချိန်မှာပဲနီကီကလည်းဗစ်ကီရဲ့ရှစ်မှာရောက်ရှိနေခဲ့ပါတယ်။အားလုံးကဗစ်ကီကိုထင်မှားကကောင်မလေးကိုချစ်ခွင့်ပံမဲ့ထင်ပြီးဝိုင်းကြည့်နေကြတော့နီကီတရားရင်ခုန်နေတဲ့အချိန်ဗစ်ကီကနီကီကို "तू ကငါမျိုးပါအဲ့ထက်မပူဘူးချစ်ခွင့်ပံနေတာလည်းမဟုတ်ဘူး။မင်းတို့အထင်မှားနေကြတာလို့ရှင်းပြလိုက်တော့နီကီတရားစိတ်ဆိုးသွားခဲ့ပါတယ်။အညမှာပဲနီကီကဗစ်ကီကိုချစ်နေမိတဲ့အကြောင်းကိုစိတ်ဆိုးဆိုးနဲ့ပဲဝန်ခံလိုက်ပြီးငိုနေခဲ့တာမို့ဗစ်ကီလည်းလန့်သွားခဲ့ပါတယ်ဗစ်ကီတရားနီကီကိုမချစ်ပေမဲ့လည်းတဆတိုးဆန်နေတဲ့နီကီက"तू မကိုနှစ်လပဲတွဲပေးဖို့နဲ့နှစ်လပြေလို့မတရားနဲ့တရားမချစ်ရင် तू မနေရက်ကိုပြန်ပါမယ်"လို့ပြောလိုက်တာမို့ဗစ်ကီကလည်းသဘောတူလိုက်ပါတယ်ခဏနေတော့ဗစ်ကီက"ငါတို့နေအောင်ရီးစားဖြစ်သွားပြီဆိုတော့နင်းကိုနန်းလို့ရလား"လို့မေးလိုက်တဲ့အချိန်မှာပဲနီကီကရုတ်တရက်ပါရိုက်လိုက်ပါတယ်ဗစ်ကီလည်းလန့်သွားတော့နီကီကတောင်းပန်လိုက်ပြီးဗစ်ကီနင်းရဲ့သမီးကြီးစားဆက်ဆံရေးတွေကအနှမ်းနဲ့စခဲ့တာဖြစ်နိုင်ပေမယ့်ငါတို့ကတော့ဖြည်းဖြည်းချင်းပဲရှစ်ဆက်မယ်လေဆိုပြီးပြောဆိုလိုက်ပါတယ်။နောက်တစ်နေ့မနက်မှာတော့နီကီတယောက်ဗစ်ကီစီကိုဖုန်းဆက်ပေးမယ်ဗစ်ကီကမကင်ခဲ့တာမို့ဗစ်ကီရဲ့ခန်းထဲထိရောက်ရှိလာခဲ့ပါတယ်။ဗစ်ကီကတော့သူ့ခန်းထဲထိရောက်နေခဲ့တဲ့နီကီကိုတွေ့ကလမ်းဖြန်ပြီးပြန်ကိုင်းနေတဲ့အချိန်မှာပဲဗစ်ကီရဲ့အတော်ကဝင်ရောက်လာခဲ့တာမို့နီကီတယောက်ဟဲ့မပြတ်ပဲစာအုပ်လာယူတဲ့ပုံစံနဲ့ပြန်ထွက်သွားခဲ့ပါတယ်။ဗစ်ကီကတော့နီကီနဲ့ချင်းတွေ့တဲ့အချိန်တိုင်းတယောက်ယောက်နဲ့တွေ့မှကြောက်နေပြီးလန့်နေခဲ့ပါတယ်။ဒါပေမဲ့ချစ်တီကမြင်သွားတော့ဗစ်ကီကငါတို့ကတငယ်ချင်းတွေပါဆိုပြီးပြောလိုက်တဲ့အချိန်ချစ်တီတယောက်ပလင်းပုံးတစ်ခုမှန်ပြီးလဲကျသွားခဲ့ပါတယ်။ဒီလိုနဲ့ချစ်သူဖြစ်တဲ့ခုနှစ်ရက်မြောက်နေ့မှာတော့နီကီကကိမုတ်တလုံးနဲ့ဗစ်ကီစီကိုရောက်လာပြီးချစ်သူဖြစ်တာတပတ်ပြည့်တဲ့ထိမ့်မှန်နဲ့ကိမုတ်ခွန်ကြိုင်နီကီကတော့ဗစ်ကီနဲ့အတူရှိနေခဲ့တဲ့အချိန်တိုင်းကိုပျော်ရွှင်နေခဲ့ပါတယ်။ဒီလိုနဲ့ချစ်သူရီးစားတဲ့ဘဝအတူတွားအတူလာနဲ့နီကီကြည့်ခြင်းနဲ့ကတ်တုန်းရုပ်ရှင်တွေကိုလည်းဗစ်ကီတယောက်စိတ်မပါလက်မပါနဲ့လိုက်ကြည့်ပေးနေခဲ့ရပါတယ်။နီကီတယောက်ဗစ်ကီကိုခေါင်းစခြေဆုံးဝယ်ပြီးဗစ်ကီရဲ့ပုံစံတွေကိုပါပြောင်းခိုင်းနေခဲ့ပါတယ်။နီကီရဲ့အမကတော့နီကီရဲ့အမူအရာတွေပြက်နေခဲ့တာကိုသတိထားမိသွားခဲ့ပါတယ်။နီကီကဗစ်ကီရဲ့အလုပ်တီးကိတ်ပုတ်လုံးနဲ့လိုက်လာပြီးချစ်သူသက်တမ်းနှစ်ပတ်ပြည့်သုံးပတ်ပြည့်ထိမ့်မှတ်တွေကိုကျင်းပနေခဲ့ပါတယ်။နောက်တင်မှာတော့ဗစ်ကီကိုသူမလူချင်းနဲ့နာယီလေးပူဆိုင်ဗစ်ကီဝယ်ပေးတာကိုလူချင်းလို့ပါဆိုပြီးပြောဆိုနေခဲ့ပါတယ်။ဗစ်ကီတရားညာကလေးကနေမတန်မိုးလင်းတဲ့အထိနီကီရဲ့တော်ကီတွေကိုနားထောင်ရင်အေးရေးတွေပြက်ကစိတ်တွေညစ်နေခဲ့ပါတယ်။နီကီကအပတ်စင်မပြတ်ကိတ်မုတ်ခွဲပြီးအထိမ့်မှန်နေရက်တွေကိုလည်းဆင်နွှဲနေခဲ့ပါတယ်။နီကီကဗစ်ကီကိုသူမအိမ်ကိုခေါ်ပြီးကိတ်မုတ်နဲ့ကြိုးစွင်ငါနင်းကိုနန်းကျင်တဲ့အချိန်ကျရင်နန်းမယ်လို့ပြောဆိုကသူမအကြိုက်ဆုံးစင်ဒရဲလာရုပ်ကလေးကိုပေးလိုက်ပါတော့လေ။အင်ကိုရောက်တော့ဗစ်ကီကနီကီပေးတဲ့ရုပ်ကိုကြည့်ပြီးနီကီစီကဖုန်းဝင်လာတာကိုတွေ့တော့စိတ်ကုန်နေခဲ့ပါတယ်။ဗစ်ကီစိတ်ရှုံနေတဲ့အချိန်ချစ်တီကိုအွန်လိုင်းလက်ထဲကရုပ်လေးကိုပြစ်ပေါက်မိလိုက်ပါတယ်။နှစ်ယောက်လုံးလန်သွားခဲ့တဲ့အချိန်မှာပဲနီကီကဝင်လာပြီးသူမရဲ့ရုပ်လေးကိုတွေ့ရှိသွားခဲ့တာမို့စိတ်မကောင်းဖြစ်သွားခဲ့ပါတယ်။ဗစ်ကီတယောက်နီကီကိုပြန်တောင်းပန်ရင်နှစ်ယောက်သားစကားတွေပြောနေခဲ့တဲ့အချိန်နီကီရဲ့ကိုကီရှားကိုတွေ့တော့ဗစ်ကီတယောက်လန်သွားခဲ့ပြီးနီကီကိုကားထဲကိုပုံးနေကိုင်းကမောင်းထွက်လာခဲ့ပါတယ်။ဗစ်ကီနဲ့နီကီတို့မိသားစုထမင်းဝိုင်းမှာနီကီတရားဟင်းတွေလိုက်ထည့်ပေးဗစ်ကီကိုဘာစားမလဲလို့မေးတော့ဗစ်ကီကမိသမီးကိုညင်းနေတာမို့နီကီကဗစ်ကီကိုလှမ်းရိုက်လိုက်ပါတယ်ဗစ်ကီရောချစ်တီပါလန်သွားခဲ့တဲ့ချိန်သူတို့ကိုကြည့်နေခဲ့တယ်ဦးလေးရှိပါလဲမျက်လုံးတွေပြူပြီးဗစ်ကီကိုကြည့်နေခဲ့ပါတယ်ဒီလိုနဲ့နီကီတို့ညီမနဲ့အောင်စားနောက်ကစကားလှမ်းပြောနေနီကီရဲ့ပါးစပ်ကသတိမထားမိပဲလူကြီးတွေရိမ့်ပြီးစင်မဲ့စကားတခွန်းကထွက်သွားတာမို့အားလုံးကလည်းသဘောပေါက်သွားခဲ့ပါတယ်အားလုံးကဗစ်ကီကိုဝိုင်းကြည့်နေရင်ပြုံးနေကြတာမို့ဗစ်ကီတရားစိတ်တွေညစ်နေကြပါတယ်။ဗစ်ကီပြန်မထိုင်နေတော့ရောက်ဖားဖြစ်သူအီရှာကထွက်လာပြီးနီကီရဲ့အကြောင်းတွေကိုပြောပြနေကြပါတယ်။နီကီကတိမ်လုံးရဲ့အသက်ပဲဖြစ်ကြောင်းပြောဆိုလိုက်ရင်ဗစ်ကီကိုမင်းလုံသားထဲမှာသူ့အတွက်နေရာတစ်ခုကိုလှုပ်ထားပေးပါ။ကားထဲမှာတော့မဟုတ်ဘူးတော့လို့ပြောလိုက်တော့ဗစ်ကီလည်းရှင်းပြဖို့စူးစမ်းပေမဲ့အီရှာကသူ့တို့အားလုံးသိနေတဲ့အကြောင်းကိုပြောဆိုလိုက်ပါတယ်။ဗစ်ကီတယောက်ကတော့စိတ်ညစ်ပြီးစိတ်တက်တွေကြာနေတဲ့အချိန်နှစ်ဖက်မိဘတွေကတော့မင်္ဂလာပွဲအတွက်သဘောတူညီခဲ့ကြပါတယ်။ဗစ်ကီကတော့စိတ်ညစ်ညစ်နဲ့တငယ်ချင်းဖြစ်သူကိုယဉ်ဖွင်နီကီနဲ့အတူရှိနေငါ့ကိုပလတ်စတစ်နဲ့စွတ်ထားသလိုမိုးကျက်တယ်။အကုန်သူ့ရဲ့စိတ်ကြိုက်အလိုက်နေပေးရပြီးငါ့ကိုအိတ်ခွင်လေးတောင်သူမပေးဘူး။အ
အပတ်တိုင်းကိတ်မုတ်တစ်ခုကိုယူလာပေးတယ်ဘသူကမှမပြောဘူးသူ့ကိုပြောပြီးနောက်နေ့မှာပဲငါအခန်းထဲကိုသူတန်းရောက်လာတယ်မိသားစုတွေရှေ့မှာလဲငါနဲ့ယဉ်နီးတယ်လို့နေတယ်သူကတွဲဝိုက်ပြီးတော့ပြောပြနေတယ်လို့လို့တော့လူကြီးတွေကသတိမထားမိပဲနေမလားဆိုပြီးပြောဆိုနေခဲ့တဲ့အချိန်မှာပဲအခန်းပြင်ကနေအားလုံးကိုနားထောင်နေတဲ့နစ်ကီတယောက်မျက်ရည်တွေဝဲရင်အခန်းဝနားမှာပဲရက်နေခဲ့ပါတယ်ခဏနေတော့နစ်ကီထွက်သွားတဲ့အချိန်ချစ်တီကဗီကီကိုနားလဲအောင်ပြောပြလိုက်တော့ဗီကီလည်းစိတ်လျှော့ပြီးအောက်ကိုဆင်းလာခဲ့ပါတယ်အဲကဲမှာထိုင်နေတဲ့နှစ်ဖက်မိသားစုကိုဗီကီကလှမ်းကြည့်ကရှောက်လာခဲ့တဲ့အချိန်မှာပဲနစ်ကီကဗီကီကိုကြည့်ပြီးသူသမီးကိုချက်အောင်သမီးမလုံနိုင်ခဲ့ပါဘူးဖေဖေဆိုပြီးဗီကီစီကိုသွားကနင်းမွန်းချက်တာတတ်တာပြီလားသူမကချုပ်ချယ်ခဲ့တာမဟုတ်ပဲချစ်လို့အသေးစိတ်ဂယူးဆိုင်မိတာဖြစ်တဲ့ကြောင့်ဒါတွေကိုဗီကီကသာချုပ်ချယ်တယ်လို့သတ်မှတ်ထားတာဆိုပြီးပြောဆိုလိုက်ကဗီကီစိတ်မသက်မသာဖြစ်နေတာကိုသူမသဘောပေါက်ပါပြီလို့ပြောဆိုလိုက်သူမအချစ်ကိုဘာလို့သတိမထားမိခဲ့တာလဲလို့မေးလိုက်ပါသူမရဲ့ခံစားချက်တွေကိုဖွင့်ဟပြောပြပြီးကြိုးပဲ့နေတဲ့ရုပ်ကလေးကိုထုတ်ပြီးထွက်သွားခဲ့ပါဗီကီကတော့ခံစားချက်ပေါင်းများစွာနဲ့ကြံခဲ့တဲ့အချိန်မိသားစုဝင်တွေလည်းအားလုံးထွက်သွားကြပါတယ်ဗီကီကတော့သူ့ကိုပြောခဲ့တဲ့ချစ်တီရဲ့စကားတွေနဲ့နီကီရဲ့စကားတွေကိုပြန်လည်ကြားအောင်ရင်အိယာတဲ့လဲပြီးတွေးနေတဲ့ချိန်ဖခင်ဖြစ်သူကယုံသွားဖို့လာနေတာမို့ဗီကီတယောက်ထူးဆန်းနေခဲ့ပါတယ်။မိသားစုဝင်တွေအကုန်လုံးကလည်းသူ့ကိုပုံမှန်တိုင်းပဲဆက်ဆံနေကြတာမို့ဗီကီလည်းစဉ်းစားလို့မရဖြစ်နေရင်ဇပွဲပေါ်ကစင်ဒရဲလာရုပ်အပိုင်းစာလေးကိုကြည့်နေမိခဲ့ပါတယ်။ဗီကီလည်းတယောက်တည်းတွေးနေကအတွင်းများနေပြီးစိတ်နဲ့လူမကတ်တော့ပဲခံစားနေခဲ့ရပါတယ်။နီကီလည်းလန်ဒန်ကိုပြန်ရောက်တော့ရွှေရွှေလန်းလန်းမရှိပဲခံစားနေကြရတာမို့တကယ်ချင်းနဲ့ဦးလေးမိသားစုကိုဗီကီရဲ့မကောင်းချောင်းတွေကိုရင်ဖွင့်နေခဲ့ပါဗီကီကတော့ရုပ်ကလေးတွေကိုပြန်ဆက်ရင်နီကီကိုသတိရနေခဲ့ပါတော့လေနောက်တစ်ရက်မှာတော့ဗီကီကနီကီရဲ့စိတ်ကြိုက်ပုံစံကိုဝင်းရုံလာတက်ခဲ့တာမို့ရှီပါတို့ညီကိုလည်းဗီကီကိုကြည့်ပြီးပြုံးနေခဲ့ကြပါဗီကီရဲ့မှာဥမားတယောက်ကိုဝင်ရှိတဲ့သတင်းကိုကြားတော့ဗီကီတို့မိသားစုကီရှာတို့အိမ်ကိုသွားခဲ့ကြပြီးဗီကီကတော့အိမ်ထဲကိုဝင်ဖို့တွန့်ဆုတ်နေခဲ့ပါဗီကီတယောက်အဲကန်တွေကလူကြီးတွေကိုလှမ်းကြည့်နေခဲ့တဲ့အချိန်နီကီရဲ့ဖခင်ကပန်းအိုးထဲကိုကော်ဖီတွေကိုလောင်းထည့်ပြီးဗီကီကိုမြင်တော့ပြောင်ပြလိုက်ကြမို့ဗီကီကလည်းပြုံးနေခဲ့ပါတယ်ဗီကီလည်းချန်ပီယံမှာကီရှာရဲ့အလားကိုစောင့်ရင်မင်းငါကိုတကယ်စိတ်မဆိုးဘူးလားငါသူ့ကိုငိုအောင်လုံးမိလိုက်တယ်လေဆိုပြီးပြောဆိုလိုက်တော့ကီရှာကလည်းသူညီမဘက်ကသာတစ်ဖက်သက်မျှော်လင့်နေတာဖြစ်ပြီးဗီကီကလှည့်စားခဲ့တာမဟုတ်တဲ့အကြောင်းကိုပြောပြလိုက်ကမင်းမပေးနိုင်လို့သူကနာကျင်ပြီးအဝေးကိုထွက်သွားခဲ့တာမင်းမမဟုတ်ပါဘူးလို့ပြောဆိုလိုက်တော့ဗီကီလည်းသူ့နာကျင်နေရကြောင်းပြောပြခဲ့ပါတယ်။ကီရှာလည်းဗီကီတယောက်အသေးကွင်းနေတာဖြစ်တဲ့အကြောင်းကိုချက်ချလက်ချပြောပြလိုက်တော့မှဗီကီတယောက်နားလည်သွားပြီးနီကီရဲ့နောက်ကိုလိုက်ဖို့ဆုံးဖြတ်လိုက်ပါတော့တယ်။နောက်တစ်နေ့မနက်မှာတော့ဗီကီတယောက် UK ကိုလိုက်သွားခဲ့ပါတယ်။ဟိုကိုရောက်တော့ဖခင်ဖြစ်သူကဖုန်းဆက်ပြီးသူ့ရဲ့မိတ်ဆွေရဲ့သားပူလာရိုရဲ့အိမ်မှာနေဖို့စီစဉ်ပေးထားတာမို့ဗီကီလည်းမငင်းတော့ပဲလက်ခံလိုက်ရပါတယ်။ပူလာရိုလည်းဗီကီရဲ့ရှေ့မှာရုတ်တရက်ပေါ်လာကဗီကီရဲ့ဖခင်ခရစ်စတာနဲ့ဖုန်းပြောပြီးတခုခုကိုစောင့်နေခဲ့ပါတယ်။ခဏနေတော့လူတစ်ယောက်ကဘူးလေးတခုကိုလာပြီးတော့ဗီကီကမေးလိုက်တဲ့အချိန်ပူလာရိုကဒါကအခုအသက်ထွက်တဲ့ရုပ်ရှင်ကကော်ပီလေးလို့ပြောဆိုရင်သူ့အကြောင်းတွေကိုပြောပြနေခဲ့ပါတယ်။ဗီကီလည်းပူလာရိုစီကိုရောက်တော့သူဟာရုပ်ရှင်ခိုးကူးလုပ်တဲ့သူမှန်းသိရှိသွားခဲ့တာမို့ပူလာရိုကခိုးတဲ့သူနဲ့တခိုးအားပေးမှဘသူမှားတယ်ထင်လဲဆိုပြီးမေးလိုက်ချိန်မှာတော့ဗီကီလည်းဘာမှစံပြောတော့ပဲသူသွားချင်တဲ့လိပ်စာကိုပူလာရိုကပြသလိုက်ပါတယ်။လိပ်စာတိုင်းသွားဖို့ကားပေါ်တက်ပြီးလိုက်ရှာကြတယ်မြေပုံကနေတီနီယာကိုရောက်နေပြီဆိုပြီးပြောဆိုလိုက်တာမို့ပူလာရိုလည်းသဘောပေါက်သွားကအိမ်ရှိကအိမ်ကိုလက်ညှိုးထိုးပြလိုက်ပါတယ်ပူလာရိုလည်းနီကီစီကိုလာလာလားဒါဆိုမင်းကလို့ပြောနေတဲ့အချိန်မှာပဲနီကီကဗီကီလို့လှမ်းခေါ်လိုက်ပါတော့လေအဲ့အချိန်ပတ်ဝန်းကျင်ကလူတွေကဂေါ်ပြားတွေပေါက်တူးတွေနဲ့ရောက်လာပြီဗီကီဘမလည်းအိတ်ကောင်ကိုတတ်မယ်ဆိုပြီးချိန်ဝါကရောက်ရှိလာခဲ့ကြပါတယ်ဗီကီလည်းကြောက်လန့်ကြားနဲ့ကြည့်နေတော့ပူလာရိုကဒီရက်ကွက်ကလူတွေကနီကီကိုတိတ်ချစ်ကြတယ်လေ။သူမအိန္ဒိယကနေငိုယိုပြီးပြန်လာတော့ကမင်းအချောင်းတွေအကုန်လုံးကိုသူမကပြောပြထားတာလို့ပြောဆိုနေတဲ့အချိန်မှာပဲနီကီရဲ့ဦးလေးရာမေ့ရှ်ကဒေါသတကြီးနဲ့ဒုတ်ကင်ကထွက်လာပြီးဗီကီကိုလိုက်ရှာနေခဲ့ပါတယ်။ရာမေ့ရှ်ကဗီကီကိုတွေ့တော့နီကီကိုတူလားဆိုပြီးမေးလိုက်တဲ့အချိန်နီကီကညင်းလိုက်ကသူ့ကိုမသိပါဘူးဆိုပြီးပြောဆိုလိုက်တော့ဘူလာရိုလည်းဗီကီကိုစွဲကသူကခရစ်နာပါဆိုပြီးမိတ်ဆက်ပေးလိုက်ပါတယ်။ရာမေ့ရှ်လည်းဗီကီနဲ့စကားပြောနေရင်ယဉ်နီးသွားကြကအားလုံးနဲ့မိတ်ဆက်ပေးလိုက်ရင်အိမ်ထဲကိုခေါ်သွားခဲ့ပါတယ်ရာမေ့ရှ်တရားသူ့သားလေးကိုကွန်တာဘာဘူးလို့မိတ်ဆက်ပေးနေတော့ဗီကီကဘလို့နာမည်ကြီးလဲလို့မေးလိုက်တော့ရာမေ့ရှ်ကငါဖိုးနာမည်လေးလို့ပြောဆိုနေခဲ့ပါတယ်ဗီကီတရားနီကီကိုလာတွေ့ရင်သူတကယ်ချစ်မိသွားတယ်ဆိုတဲ့အကြောင်းကိုဝန်ခံလိုက်ပေမဲ့လေနီကီကတော့မယုံကြည်ဖြစ်နေကဗီကီကိုခါခါတီးတီးပဲဖြစ်နေခဲ့ပေမဲ့ဗီကီကလည်းလမ်ရှော့ပဲနီကီချစ်လာအောင်စူးစမ်းမယ်ဆိုပြီးပြောဆိုကပြန်သွားခဲ့ပါတယ်
နောက်တစ်ရက်မှာတော့ Vicky ကလက်ဆောင်တွင်နေတူရောက်ရှိလာခဲ့ပြီး Ramesh တို့မိသားစုကိုပေးလိုက်ပါတယ် Vicky လည်း Nikki ကိုလက်ဆောင်ပြီးတော့ Nikki ကတော့လက်မခံခဲ့ပါဘူးဒီလိုနဲ့ထမင်းဝိုင်းမှာ Nikki ရဲ့ပါဇက်က Vicky လို့ထတ်ထွက်သွားတာမို့အားလုံးကလန့်သွားတဲ့အချိန် Vicky ကငါနာမည်က Krishna လေ Nikki လို့ပြောဆိုလိုက်တော့ Nikki လည်းထမင်းဝိုင်းကထွက်သွားခဲ့ပါတယ်အဲ့ဒီအချိန် Ramesh ကတော့ Vicky ကိုချိန်ကဒေါသတွေထွက်နေခဲ့ပါတယ်Vicky ပြန်ထွက်လာတော့ Nikki ကသူမအတွက်လက်ဆောင်ဘူးလေးကိုကင်က Vicky နောက်ကိုလိုက်ပြီးဒီလက်ဆောင်ကိုသူမလက်မခံကြအောင်ပြောပြနေကြပါဒီလိုနဲ့နှစ်ဖက်လုံးကလက်မခံတော့လက်ဆောင်ဘူးလေးက Nikki ရဲ့အိမ်ရှိမှာပဲရှိနေကြတာမို့ Nikki တယောက်မနဲ့မိုးမလင်းခင်တိတ်တိတ်လေးထွက်ပြီးလက်ဆောင်ဘူးလေးကိုယူလိုက်ပါတယ်အဲ့ဒီချိန်မှာပဲ Vicky ကကိတ်မုတ်ကင်ပြီးရုတ်တရက်ထွက်လာကပျော်စရာနှစ်ပတ်လည်ပါလို့ပြောဆိုလိုက်ပါတယ် Nikki ကကိတ်မုတ်ကိုရိုက်ချလိုက်ပြီးရုတ်ကိုပြန်ပေးကအခုထိအချောင်းတွေကတွေ့နေတော့မယ်နှလုံးသားဆိုတာအယုံနဲ့အတူတူပဲနင်ဘလောက်စူးစမ်းစူးစမ်းအရင်လိုပြန်ပြစ်မှာမဟုတ်ဘူးလို့ပြောဆိုလိုက်ကအိမ်ထဲကိုဝင်သွားခဲ့ပါတယ်နောက်တည့်ရက် Nikki နဲ့ Linda တို့သင်တန်းကျောင်းမှာဓာတ်ပုံရိုက်ဖို့အတွက် Moray တွေထဲမှာ Vicky ကပါဝင်လာခဲ့တာမို့ Nikki တရားစိတ်ညစ်သွားခဲ့တဲ့အချိန်မှာပဲ Jan နဲ့ဓာတ်ပုံဆရာမတွေက Vicky ကိုသူတို့ရဲ့ Moray လှုပ်ပေးဖို့ဝိုင်းလူကြပါတော့တယ်ဒါပေမဲ့ဆရာမက Nikki ကို Vicky နဲ့တွဲပေးလိုက်တာမို့ Nikki တရားစိတ်တွေစိုးနေခဲ့ပါတယ်Vicky ကစိတ်ဆိုးပြီးထွက်သွားခဲ့တယ်။ Nikki ရဲ့နောက်ကိုလိုက်ခေါ်နေခဲ့တဲ့အချိန်ဘောဆိုတဲ့အတန်းပေါ်တယောက်ကလှမ်းခေါ်ပြီး Vicky ကိုခနဲ့တဲ့စကားတွေကိုပြောဆိုကမင်းမျက်လုံးကိုမှိတ်လိုက်တာနဲ့အိတ်ဆော်ကသူ့စီရောက်လာတာပဲ။အခုပြစ်ဖက်ကသူ့လားဆိုပြီး Nikki ကိုလှမ်းကြည့်ကစော်ကားလိုက်တာမို့ Nikki တရား Vicky ကိုအဲ့ဒါနေနဲ့နေပြီလို့စော်ကားခံရတာဆိုပြီးပြောဆိုကထွက်သွားခဲ့ပါတယ်။ခဏနေတော့ဘောတို့အဖွဲ့ဘီယာတောက်နေတော့ဘောရဲ့ကောင်းမလေးနဲ့ Vicky တို့နှစ်ယောက်တွဲရိုက်ထားတဲ့ပုံကိုဘောစီကို Vicky ကပို့လိုက်တော့ဘောတရားဒေါသတွေထွက်ကဗီကီတို့စီကိုလိုက်လာခဲ့ပါတယ်။ဘောလဲသူ့ကောင်မလေးကိုတွေ့တော့ဘာမှမပြောပဲပားရိုက်လိုက်တာမို့ကောင်မလေးကငါတို့နွေရီတင်တန်းချောင်းကိုပြောဆိုနေကြတာလို့ပြောလိုက်တဲ့ချိန်ဘောကဗီကီကိုရန်ရှာတော့ဗီကီကဒါဆိုငါကောင်မလေးကိုစော်ကားတာကြားတော့ရောလို့မေးလိုက်ပြီးဘောနဲ့သူ့ရဲ့တငယ်ချင်းတွေကိုပြင်ညာပေးလိုက်ပါတယ်။ဗီကီလည်းဘောရဲ့ကောင်မလေးကိုလှမ်းကြည့်ကဘာဖြစ်လို့ရိုက်ခံနေရတာလဲ။ပြန်ရိုက်လေဆိုပြီးပြောဆိုလိုက်ရင်ဘောကိုမင်းတခြားမိန်းကလေးတွေကိုမလေးစားရင်တော့မင်းကြီးစားကိုတော့လီစာတင်တယ်လို့ပြောဆိုပြီးထွက်ခွာလာခဲ့တဲ့အချိန်မှာပဲ Nikki ကဒီလောက်လှုပ်ဖို့လွယ်လို့လားလို့ဆိုပြီးပြောဆိုလိုက်ပါတယ်။ Vicky ကနင်းတယ်မဟုတ်ဘူးနင်းရဲ့တိတ်ခါကိုပါကာကွယ်ပေးနေတာလို့ပြောဆိုကထွက်ခွာသွားခဲ့ချိန်မှာတော့ဘော့ရဲ့ကောင်မလေးကဘော့ကိုပားရိုက်လိုက်ပါတော့တယ်။နောက်တစ်ရက်မှာတော့ Vicky လေးချင်ခံလှုပ်ပြီးပြန်လာ Nikki တို့ရဲ့အိမ်ကိုလက်ဆောင်အပြည့်နဲ့လူတစ်ယောက်ကဝင်သွားတာကို Vicky တရားတွေ့ရှိသွားခဲ့ပါတယ်။ Vicky လည်းပူလာရုံနဲ့စကားပြောရင်အိမ်ရှိကိုလှမ်းရှိုးနေခဲ့ပါတယ်။အဲ့ချင်းရက်ွက်ထဲမှာအကြရာကစားသီးတယ်ရာမာရိုကနီကီစီလာတာသူမနဲ့တွေ့မယ်သူတို့သားလောင်းဆိုပြီးဗီကီတို့ကိုရှင်းပြလိုက်ပါဗီကီလည်းနီကီတို့ရဲ့အိမ်ထဲကိုအချောင်းရှာပြီးဝင်သွားတော့ရာမစ်ကသူတို့သားလောင်းစန်ဂျီနဲ့မိတ်ဆက်ပေးလိုက်ပါစန်ဂျီက NBA ဘွဲ့ရဖြစ်ပြီးသူတို့မိသားစုကဒူဘိုင်းမှာနေထိုင်ကြတယ်လူချမ်းသာမိသားစုစုဖြစ်တယ်ဆိုတာကိုဗီကီကသိရှိလိုက်ရပါတယ်နီကီကတော့ရာမစ်ရဲ့စကားတိုင်းလိုက်နာပါမယ်လို့ဖြေလိုက်တော့ဗီကီလည်းဝမ်းနဲ့ကပြန်ထွက်လာခဲ့တဲ့ချိန်လင်နာကကျင်းတဲ့နေဟန်နဲ့ပြုံးပြီးဗီကီကိုရွေးဆောင်းလိုက်တာမို့ဗီကီကလည်းနင်းကြီးစားနဲ့ပြတ်ပါစီလို့လင်နာကိုချိန်ဆဲကထွက်လာခဲ့ပါတယ်ဗီကီတရားပူလာရိုကိုပါတီပွဲတစ်ပွဲကိုလှုပ်ဖို့စီစဉ်ခိုင်းလိုက်ကစန်ဂျီကိုပါဖိတ်ခိုင်းလိုက်ပါတယ်ပူလာရိုလည်းဗီကီရဲ့လှုပ်ရက်တွေကိုနားမလည်ခဲ့ပေမဲ့ဗီကီပြောတဲ့အတိုင်းစန်ဂျီကိုဖိတ်ကပါတီပွဲလေးကိုစီစဉ်ခဲ့ကြပါတယ်စန်ဂျီကိုဗီကီတရားအရက်တိုင်ရင်စန်ဂျီညာထားတဲ့အကြောင်းတွေပေါ်လာအောင်အကွက်ချက်ချစီစဉ်ပြီးမသိမသာပဲမေးနေခဲ့ပါတယ်စန်ဂျီလည်းစကားတွေပြောရင်လိန်တွေကပေါ်လာခဲ့တာမို့နီကီတို့ကိုပြန်ပြောပါနဲ့ဆိုပြီးသူ့ရဲ့အကြောင်းတွေကိုဗီကီကိုပြောပြလိုက်ပါတယ်။တကယ်တော့စန်ဂျီကအိန္ဒိယမှာတက်စီမောင်းတာဖြစ်ပြီးစန်ဂျီရဲ့ဖခင်ကလည်းဒူဘိုင်းမှာတက်စီမောင်းတာပဲဖြစ်ပါတယ်။စန်ဂျီတရားဒီကိစ္စတွေကိုလျှို့ဝှက်ထားပေးဖို့ပြောဆိုရင်ကြောက်လန့်တကြနဲ့ပြန်သွားခဲ့ပါတယ်။ဗီကီလည်းသူ့ရဲ့အကြံတွေအောင်မြင်သွားခဲ့တော့ပူလာရိုနဲ့ပြုံးကြီးကစကားတွေပြောဆိုနေခဲ့ပါတယ်။နောက်နေ့ပြန်မှာတော့ပူလာရိုတရားသူ့ရဲ့ကင်မရာအသစ်လေးကိုပြောက်လို့လိုက်ရှာနေခဲ့ကဗီကီကိုမင်းနေတော့အိရှင်မှာစူညံစူညံတန်တွေကြားလို့ထွက်ကြည့်လိုက်တဲ့အချိန်ရာမစ်တောင်စန်ဂျီကိုဒုံးနဲ့လိုက်ရိုက်ကပွဲချမ်းနေခဲ့ပါတယ်။အဲ့ဒီအချိန်ဗီကီကရာမစ်ကိုသွားမိလိုက်တော့ရာမစ်တောင်ဗီကီကိုတကူးရှင်တယောက်လို့ကြည့်ရင်ကျေးဇူးတွေတင်နေခဲ့ပါတယ်။တကယ်တော့ဗီကီကရာမစ်စီကိုလျှို့ဝှက်ကင်မရာနဲ့ရိုက်ကူးထားခဲ့တယ်။စန်ဂျီရဲ့ဗီဒီယိုပါတဲ့ memory stick တစ်ခုကိုပေးခဲ့တာပဲဖြစ်ပါတယ်။နောက်တစ်ရက်မှာတော့လင်ဒါတယောက်ဒေါသတကြီးဖြစ်ကဒုတ်ချောင်းနဲ့ဗီကီကိုလိုက်ရှာနေခဲ့ပါတယ်။အချောင်းရင်ကတော့ဗီကီဟိုတနေ့ကချိန်ဆလိုက်တယ်လို့ပဲလင်ဒါရဲ့ရီစာကသူ့မကိုဖျက်သွားလို့ဆိုပြီးဒေါသတွေထွက်ကပောက်ကွဲနေခဲ့တာမို့ဗီကီလည်းအားလုံးအဆင်ပြေအောင်သူ့လုပေးပါမယ်ဆိုပြီးပြောဆိုခဲ့တာမို့လင်ဒါလည်း
ရီးစားဖြစ်သူနဲ့ဗစ်ကီကိုတွေ့ပေးလိုက်ပါတယ်။ဗစ်ကီတယောက်လင်နာတို့စုံတွဲကိုအဆင်ပြေအောင်ညှိနှိုင်းပေးလိုက်တော့နှစ်ယောက်သားပြန်အဆင်ပြေသွားခဲ့ကြပြီးလင်နာကလည်းဗစ်ကီကိုအမြင့်ကြည့်သွားခဲ့ပါတယ်။ဗစ်ကီကနီကီကလွဲပြီးလင်နာတို့အပါအဝင်ကျန်တဲ့အိမ်သားတွေအားလုံးနဲ့အဆင်ပြေနေခဲ့တာမို့နီကီတယောက်စိတ်တွေရှုပ်နေခဲ့ပါတယ်။နောက်နေ့မှာတော့နီကီတယောက်သူမသဘောကျတဲ့ရုပ်ဝတ်စုံလူကြီးတွေနဲ့မွေးနေ့ကိတ်ကြောင်ပျော်နေတော့မှာပဲ။ဗစ်ကီကပျော်ရွှင်စရာနှစ်ပတ်လည်ပါလို့လှမ်းပြောလိုက်တာမို့နီကီတယောက်ကိတ်ပေါ်ကမင်းသားလေးအရုပ်လေးကိုလွှတ်ပြကဗစ်ကီကိုရရဆက်ဆက်ပြောဆိုနေခဲ့ပါတယ်။ဗစ်ကီလည်းလင်နာပြောစကားတွေကြောင့်စိတ်ခုသွားခဲ့ကနေ့ကိုပြောအောင်လုပ်မိလို့တောင်းပန်ပါတယ်လို့ပြောဆိုကထွက်သွားခဲ့ပါတယ်။ဗစ်ကီတယောက်ခတ်တတ်တွက်လမ်းလျှောက်နေတော့ဘောရိုအဖွဲ့ကကားနဲ့ဝင်တိုက်လိုက်ကဗစ်ကီကိုအုပ်စုလိုက်ထိုးနှက်တိုက်ခိုက်ခဲ့ကြပါတယ်။ဒါကိုနီကီကတွေ့တော့စိတ်ဖူကြီးနဲ့ပြေးလာခဲ့တဲ့ချိန်ဘောရိုအဖွဲ့တွေကနီကီကိုဖမ်းဖို့လို့ဗစ်ကီတယောက်အလူးလဲခံထားခဲ့ရပေမဲ့နီကီကိုကာကွယ်ပေးခဲ့ပါတယ်။ဗစ်ကီရဲ့အချစ်စွမ်းအားတွေကြောင့်ဘောရိုအဖွဲ့လုံးကိုမထနိုင်တော့လောက်အောင်အလဲသိမ့်နိုင်ခဲ့ပါတယ်။ပွဲသိမ့်ပြီးတဲ့ချိန်ဗစ်ကီလဲစိတ်ကိုရှော့ချလိုက်တာမို့သတိမေးကစေးယုံကိုရောက်ရှိသွားခဲ့ပါတယ်။ဗစ်ကီစေးယုံကဆင်းလာခဲ့တဲ့ချိန်အားလုံးကဝိုင်းကယူဆိုင်ခဲ့ကြပေမဲ့နီကီကတော့ဗစ်ကီကိုပြန်ခေါ်ဖို့ဝင်လေးနေခဲ့ပါတယ်။ဒီလိုနဲ့ဗစ်ကီတက်တာလာပြီးနောက်ပိုင်းရန်ပွဲသတင်းကြောင့်နီကီစီကိုသူမရဲ့မိဘနှစ်ပါးကအိန္ဒိယကနေလိုက်လာခဲ့ကြပါတယ်။အဲဒီအချိန်ရာမေ့ရှ်ကထွက်လာပြီးကရစ်နာဆိုတဲ့ကောင်လေးကကဲတင်လိုက်တာမို့နီကီလည်းဘေးကင်းသွားတယ်ဆိုပြီးဝင်ပြောနေခဲ့ပါတယ်။နီကီရဲ့မိဘတွေလည်းကရစ်နာကိုကျေးဇူးတင်စကားသွားပြောကြမယ်ဆိုပြီးတမိသားစုလုံးပူလာရိုရဲ့အိမ်ကိုရောက်ရှိလာခဲ့ပါတယ်။ဗစ်ကီနဲ့နီကီရဲ့မိဘနှစ်ပါးကတွေ့ဆုံကြချိန်မှာတော့ဘာမှမသိသေးခဲ့တဲ့ရာမေ့ရှ်ကမိတ်ဆက်ပေးနေခဲ့ရချီမုံငံဖွင့်နေတော့နီကီရဲ့မိဘတွေလည်းသဘောပေါက်သွားခဲ့ကြပါတယ်။ဒီလိုနဲ့ဂျေဆူတင်စကားပြောဆိုပြီးအိမ်ပြန်လာခဲ့တဲ့ချိန်ဖခင်ဖြစ်သူကလည်းနီကီကိုကြိကပြုံးနေခဲ့ပါတယ်။နီကီတို့မိသားစုတွေကလည်းဗစ်ကီနဲ့သဘောတူနေကြကသူတို့နှစ်ယောက်ကိုပေးစားဖို့စဉ်းစားနေခဲ့ကြပါတယ်။ဒီသတင်းကိုကြားတဲ့ဗစ်ကီတယောက်ကတော့ပျော်နေခဲ့တဲ့ချိန်မှာပဲနီကီကရောက်လာပြီးသူမတို့နှစ်ယောက်ကမဖြစ်နိုင်တော့ကြောင်းဗစ်ကီကြောင့်သူမမျက်ရည်ကျခဲ့လို့ဗစ်ကီဘက်ကစိတ်ခံစားချက်တွေရောထွေးပြီးအထင်မှားနေတာဖြစ်ကြောင်းပြောဆိုနေခဲ့ပါတယ်။ပြီးတော့သူမကဗစ်ကီကိုအမြဲချစ်နေမှာဖြစ်ပေမဲ့ယူရောမယူချင်ဘူးလို့ညှင်းဆုံနေခဲ့တာမို့ဗစ်ကီကလည်းမရမကရှင်းပြနေရင်နီကီကိုဖတ်လိုက်ပါတော့တယ်။နီကီတယောက်ဗစ်ကီကိုပြန်ဖတ်ထားရင်းနဲ့ပဲထွက်သွားပါတော့လို့နှင်ထုတ်လိုက်ချိန်မှာတော့ဗစ်ကီတယောက်စွန့်အားသွားခဲ့ပြီးလက်ထဲမှာနီကီရဲ့နာယီလေးနဲ့တူကျန်ရစ်ခဲ့ပါတယ်။နီကီတယောက်ဗစ်ကီကိုချစ်ပေမဲ့ယုံရဲတဲ့တတိတွေကရှိမနေခဲ့တာမို့အဝေးမှာခံစားနေခဲ့ရတယ်လို့ဗစ်ကီကလည်းခံစားနေခဲ့ရပါတယ်။နောက်တရမှာတော့ဗစ်ကီလည်းအထုတ်ဆွဲပြီးပူလာရိုကိုခိုးကူးလုပ်တွေဆက်မလုပ်ဖို့အကြံပေးခဲ့နှုတ်ဆက်ကထွက်သွားခဲ့ပါတယ်။နီကီရိုအိမ်မှာတော့အားလုံးကစိတ်မကောင်းတဲ့မျက်နှာကိုစီနဲ့ငြိမ်နေကြတာတော့နီကီကမေးလိုက်တဲ့အချိန်မှာပဲရာမေ့ရှ်ကဗစ်ကီတိုင်ကိုလာပြီးအားလုံးကိုနှုတ်ဆက်သွားခဲ့တယ်။ပြီးတော့သူကဗစ်ကီဆိုရာကိုပါဝန်ခံခဲ့ပြီးနင်းတို့တယောက်ကြားကနားလည်မှုလွဲခဲ့တာတွေကိုပါပြောပြခဲ့တယ်။နင်းရဲ့ရုပ်ကလေးကိုလည်းသူပြုပြင်ပြီးပေးသွားခဲ့တယ်လို့ပြောဆိုလိုက်တဲ့အချိန်နီကီရဲ့မိခင်ကလည်းနီကီမားတော့ဂျက်နဲ့လက်နဲ့ထောက်ပြပြောဆိုနေခဲ့ပါတယ်။နီကီရဲ့မိခင်ကနင်းဒီကိုပြန်လာတော့ရက်ကွက်ထဲကလူတွေကိုသူ့ရဲ့မကောင်းကြောင်းတွေလိုက်ပြောခဲ့တယ်။သူကရောသူ့ရဲ့တငယ်ချင်းတွေကိုခံစားချက်တွေဖွင့်ထုတ်လို့မရဘူးလားလို့မေးလိုက်။ဆက်ဆန့်ရေးတွေနဲ့မူသားဆိုတာတွေ့ရပဲ။နင်းဖေဆိုငါနဲ့ယူပြီးနှစ်ပေါင်း30လောက်ငါဖြော်ခဲ့တဲ့ကော်ဖီကိုမတောက်ခဲ့ဘူး။ तू မကြိုက်ဘူးလို့ပြောဆိုရင်လည်းရတာပဲ။ဒါပေမဲ့ငါခံစားရမှာဆိုလို့ तू ကဘာမှမပြောခဲ့ဘူးလို့ပြောပြနေခဲ့ပါတယ်။ဗစ်ကီယာခံစားချက်တွေကိုမထိနိုင်တော့ပဲငိုပြီးထွက်သွားတယ်လို့ပြောဆိုလိုက်တော့နီကီတယောက်အဲ့ဒီအချိန်မှာအသီးဝင်ကသမီးအတွက်သူငိုတယ်ဟုတ်လားအကုန်လုံးရှိနေရလင်ဘာလို့သူ့ကိုမတားကြတာလဲလို့မေးရင်ဗစ်ကီရဲ့နောက်ကိုအယုတ်ကလေးကိုယူရင်းပြေးလိုက်သွားခဲ့ပါတယ်လေစိတ်မှာဗစ်ကီကိုလိုက်ရှာခဲ့တော့ဗစ်ကီကကောင်မလေးတယောက်နဲ့အေးအေးဆေးဆေးစကားထိုင်ပြောနေတာကိုတွေးရှိလိုက်ရပြီးနီကီတယောက်ဒေါသတွေထွက်ကကောင်မလေးကိုပားရိုက်လိုက်ပြီးဗစ်ကီကိုလည်းဒေါသထွက်ကပြောဆိုနေခဲ့ပါတယ်ဗစ်ကီကနင်းထင်တယ်လို့မဟုတ်ကြောင်သူမကမင်္ဂလာဖိတ်စာလာပေးတာလို့ပြောလိုက်ချိန်မှာတော့နီကီလည်းအားနာပြီးတောင်းပန်ခဲ့ပေမဲ့ကောင်မလေးကတော့စိတ်ဆိုးကထွက်သွားခဲ့ပါတယ်။ဗစ်ကီနဲ့နီကီကတော့တယောက်တစ်ခုနဲ့စကားပြောနေနီကီကဗစ်ကီကိုရုတ်တရက်နမ်းလိုက်တာမို့ဗစ်ကီကအံ့ဩနေခဲ့တဲ့ချိန်နီကီကငါပြောခဲ့တယ်လေနင်းကိုနမ်းနေတဲ့ချိန်နမ်းမယ်လို့ပြောလိုက်သူတို့နှစ်ယောက်သားဖတ်လိုက်ကြပါတော့တယ်။နီကီကတော့တခြားကောင်မလေးတွေကိုဖုံးမချောင်မှုဂရီတောင်းနေခဲ့တာမို့ဗစ်ကီကလည်းပြေးလိုက်တဲ့ချိန်မှာပဲတငယ်ချင်းချစ်တီတယောက်ကတော့ဖုန်းပြောရင်ဓာတ်လိုက်သွားခဲ့တာမို့ဗစ်ကီတခုခုတော့အကြီးကြီးလိန်လိုက်ပြန်ပြီလို့ရေရွတ်နေခဲ့ပါတယ်။ဗစ်ကီနဲ့နီကီတို့ကားစီပြန်လာခဲ့ကြတဲ့ချိန်နီကီရထားခဲ့တဲ့ကားကသူများရဲ့ကားကိုပုတ်တိုက်လိုက်မိတာမို့ရဲတွေနဲ့ပြဿနာတွေရှင်းနေခဲ့ရပါတယ်။အ
အဲ့ချိန်ဖီကီတယောက်ရဲမေလေးကိုတွေ့ပြီးဗီဇာကမဖြောင်းနိုင်မဲမျက်လုံးတွေကိုမှိတ်ပြမိနေပါတယ်ရဲမေလေးကလည်းဗီကီကိုလှမ်းရှုံးနေတဲ့ချိန်နီကီကဗီကီကိုသူ့ကိုနင်းသွားပြောပေးဆိုပြီးလွတ်လိုက်တာမို့ဗီကီတယောက်စိတ်ထဲချိတ်ဝမ်းသာကရဲမေမာလေးစီကိုစတိုင်ပြင်းနဲ့ရှောက်သွားခဲ့ရင်ဇလန်းလေးကလည်းပြီးဆုံးသွားခဲ့ပါတယ်နောက်ရက်တွေမှာလည်းဒီလိုစကားကောင်းတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်ပေးကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်